ရင်ကလည်းသူစူးစမ်းတဲ့ကလေးပါကျွန်တော်တို့ကြားထဲမှာမခေါ်မပြောနိုင်တာတွေဟိုတည်းဘာမှမရှိဘူးစိတ်တော့စိတ်ရှင်းတယ်ဟိုအမှုပညာအားရလည်းဟိုမိဘနဲ့သားသမီးအရွယ်ဖြစ်တယ်ဟိုတမန်လည်းဟိုရေဆက်ဆုံလို့ခင်မင်ခဲ့ကြတဲ့သူတွေဖြစ်တယ်အဲဒါကြောင့်ကျွန်တော်ရင်ထဲမှာမခေါ်နိုင်မပြောနိုင်တာတို့သူကပါတဲ့ကောင်းမှုမကြည့်တယ်ကျွန်တော်ရင်ကဘာမှမရှိဘူးရိုးရှင်းရှင်းလေးပါပဲအဲ့တော့အမှုပညာသားမိပေါ့ဒါဒါလာအားဖြစ်ဖြစ်တာပါဟုတ်အော်ရင်ကစူးစမ်းတဲ့ကလေးပါအဓိကတော့ကျမရေးကြည့်ဆိုင်ပါလို့ပဲပြောချင်ပါတယ်ဒီဒီသူကရာဝတ္ထုတစ်ခုဆိုရင်စူးစမ်းတယ်အလေးနဲ့ထားတယ်အများနဲ့ပေါ့ပေါ့တန်တန်မလုပ်ဘူးဒါလေးတွေတော့ကျင်းတတ်ဆရာကောင်းတယ်သူရဲ့ပြုမှုလေးတွေပါပဲအော်ဒီကလေးကတနေ့မှာတိရစ္ဆာန်ကောင်းတယောက်ဖြစ်လာမျိုးဒီဘက်မှာတော့ဆိုပိုင်းကတော့ကျွန်တော်တို့ရဲ့ live ကျွန်တော်တို့ရဲ့ live လည်းမဟုတ်ဘူးကျွန်တော်နားလည်းမလဲဘူးပေါ့ဒါပေမဲ့သူတစ်ချင်းနေကျွန်မနားထောင်နေကြိုက်တယ်အဲကျွန်မနန်းကြဆိုကျွန်မပြောဟဲ့ဒါနေ့တစ်ချင်းကငါနားထောင်နေရင်ထဲမှာဘလို့ကြီးဖြစ်တယ်ဝမ်းနေတလို့ငိုချင်တလို့ကြီးဖြစ်တယ်အဲမားရဲ့အဲ့ဒါအမိုင်းနဲ့တထီလို့ပေါ့နော်အဲ့လိုမျိုးဆိုတော့အဲဟိုနုပညာပိုင်းဒီရုပ်ရှင်ပိုင်းမှာတော့ရုပ်ရှင်ကျွန်တော်တို့ရုပ်ရှင်ဘက်ကဆိုရုပ်ရှင်အမြင်လေးကိုပြောရင်တော့သူကဒီလေးနဲ့ထားပြီးစူးစမ်းတဲ့ clip ဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့မှာမင်းသားမင်းသမီးတို့ကျွန်တော်မတုံ့ချင်ဘူးကျွန်တော်တို့ကတရုပ်ဆောင်ကောင်းလေးပဲဖြစ်စေချင်တဲ့အတွက်ကြောင့်မလို့တရုပ်ဆောင်ကောင်းတယောက်ဖြစ်လာမယ်လို့ကျွန်မမြင်မိပါတယ်